အားလုံးပဲမင်္ဂလာပါ UK Mustie ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါ Euro 2020ပြိုင်ပွဲကြီးကတော့လာမယ့်မကြာမီတစ်လကြာမှာကျင်းပတော့မယ်ဒါဥရောပရဲ့ထိပ်တန်းနိုင်ငံ၈နိုင်ငံမှာကျင်းပမယ်အဲ့ဒီပြိုင်ပွဲမှာဒါလိမ်ဝဲစင်အသင်းမှာပါဝင်ဖို့ကစားသမားတွေအားလုံးမျှော်လင့်နေကြတယ်အဲ့ထက်မှာ Manchester City ရဲ့နောက်ခံလူ Emre Laporte လည်းပါတယ် Laporte အနေနဲ့ Man City နဲ့နောက်ဆုံး၄နှစ်အတွင်းမှာ Premier League ဖလား၃ချိန်ရတဲ့အချိန်လေဝဲစင်အဆင့်ဖြစ်တဲ့ယူရိုပြိုင်ပွဲအပါအဝင်လေဝဲစင်ပြိုင်ပွဲတွေကိုပါဝင်ခွင့်ရချင်ပေမဲ့သူ့ရဲ့ပြင်သစ်လေဝဲစင်အသင်းကသူ့ကိုခေါ်ယူဖို့အစီအစဉ်မရှိတဲ့အတွက်ကြောင့်လေဝဲစင်အသင်းမှာပါဝင်ဖို့သူကြိုးပမ်းမှုတွေပြုလုပ်လာတယ်လက်ရှိမှာတော့ခံစင်မှုတွေမျိုးပေါများနေတဲ့ပြင်သစ်အသင်းကနေထွက်ပြီးတော့သူကလေဝဲစင်အသင်းဖြစ်တဲ့စပိန်အသင်းကိုကိုစားပြုချင်တယ်စပိန်နိုင်ငံကိုစားပြုဖို့အတွက်ရောလာပေါအနေနဲ့ qualify ဝင်ပါမလားအမရီယယ်လာပေါကဒါ Athletic Club Bilbao မှာသူဒီအသက်ဘယ်လိုလုပ်မလဲဒါ600တိတိကစားခဲ့တဲ့16နှစ်တုန်းက Bilbao ကိုရောက်ခဲ့ပြီးတော့မှ600တိကစားခဲ့ပြီးမှ2018မှာဒီ Man City ကိုပြောင်းရွှေ့ခဲ့တဲ့အချိန် Bilbao မှာသူ့အနေနဲ့တွေ့ကြုံရှိခဲ့တယ်လို့စပိန်ဘောလုံးလောကကိုလည်းကောင်းကောင်းသိတယ်။ဒါပေမဲ့လည်းပြင်သစ်နဲ့ Bilbao စပိန်ကြားမှာနိုင်ငံလည်ရွေးစဉ်ဖြစ်ရွေးချယ်ဖို့လုပ်တဲ့အခါ FIFA ကသတ်မှတ်ထားတဲ့စည်းကမ်းတွေကိုပါဝင်ဖို့လိုအပ်တယ်။ La Liga ကပြင်သစ်လည်ရွေးစဉ်အသင်းကနေဘာကြောင့်စပိန်ကိုပြောင်းချင်တဲ့အချက်ဒါပြင်သစ်လည်ရွေးစဉ်အသင်းတွက2018ခုနှစ်မှာသူ့အနေနဲ့လည်ရွေးစဉ်အသင်းမှာရွေးချယ်ခံရဘူးတဲ့။ဟို2016အောက်တိုဘာမှာပြင်သစ်လည်ရွေးစဉ်နီးပြဒီဒီဒီရှုံကလည်ရွေးစဉ်အသင်းမှာတစ်ခါရွေးဘူးတဲ့။ဒါပေမဲ့လည်ရွေးစဉ်မှာဒါရွေးတာပါဝင်ခွင့်မရခဲ့ဘူး။အဲ့နောက်ပိုင်းမှာပြင်သစ်လည်ရွေးစဉ်အသင်းမှာလုံးဝပါဝင်ခွင့်မရဘူး။ဘာကြောင့်ပါဝင်ခွင့်မရလဲဆိုတော့ DD Dishon ရဲ့ပြင်သစ်ဘူနောက်ခံလူအဖြစ်ဒါလက်ရှိမှာအားထားရတဲ့ Rafael Varane နောက် Kimpembe ရှိတယ်တစ်ချိန်လုံးကအကြီးကောင်းခဲ့တဲ့ Samuel Umtiti Barcelona ရဲ့ Clement Lenglet အပြင်ဒါ Sevilla ရဲ့ Conte ဒီ Leipzig ရဲ့ Diogo Upamecano အပြင်ဒါ Chelsea ရဲ့ Zuma နဲ့နောက်တစ်ယောက်ကတော့ဒါ Leipzig ကပဲ Ibrahima Konate ဆိုတဲ့ဒီစနေပတ်၈ရောက်တောင်ရှိတယ်ဒါမှမဟုတ်ရာမီရိုဒီဝိုင်းရင်သွားတဲ့ကစားသမားတွေမပါသေးဘူးဆိုတော့ဒီလောက်များပြတဲ့ဘိုးနောက်ခံလူတွေကြမှာအမရီလာပို့ကိုဒါနီးပြဒီရှုံကမယွေးတဲ့အချက်ကလေဒါတစ်ချက်ဖြစ်နိုင်တယ်ဆိုတော့လေဝဲစင်အသင်းကပေါင်ခွင့်မရတော့ယူရိုပြိုင်ပွဲကိုပါချင်တော့သူ့အနေနဲ့ကြိုးစားတဲ့အခါစပိန်နိုင်ငံသားဖြစ်သူကြိုးပမ်းလာတယ်အဓိကကသူ့ရဲ့ဒီဘယ်လိုပြောမလဲအဖိုးအဖွားတွေကစပိန်လူမျိုးတွေဖြစ်တဲ့စပိန်ဘွားတွေဖြစ်တဲ့အခါမှာစပိန်လေဝဲစင်အသင်းဖြစ်သူကိုစားပြုခွင့်ရတဲ့အတွက်အမရီလာပို့ကစပိန်နိုင်ငံသားဖြစ်လျှောက်တယ်ဒါကြောင့်လဲစပိန်နိုင်ငံသားဖြစ်လျှောက်တဲ့အခါမှာအောင်မြင်သွားတဲ့အတွက်လာပိုကိုစပိန်လေဝဲစင်အဖြစ်ရွေးချယ်လို့ရတယ် FIFA ရဲ့အစည်းအကမ်းတွေအရဘလုံးသမားတယောက်ဟာတခြားနိုင်ငံကိုကိုစားပြုကစားဖို့ဆိုရင်အဲ့နိုင်ငံမှာမိသားစုဝင်တယောက်ယောက်အဆွေမျိုးတယောက်ယောက်ကဒါမွေးဖွားတာပဲဖြစ်ဖြစ်တခုခုပတ်သက်မှုရှိမှသာရွေးချယ်ခွင့်ရှိမယ်ဒီချက်ကလာပိုအနေနဲ့ FIFA ရဲ့သတ်မှတ်ချက်နဲ့ကိုက်ညီတဲ့အတွက်စပိန်လေဝဲစင်အသင်းဖြစ်ဒါသူပါဝင်ဖို့ကြိုးပမ်းနေ Luis Enrique ကလည်းတကယ်လို့ Emre Laporte ပါခဲ့ရင် Spain ခံစစ်မှုထဲမှာသူ့ကိုရွေးချယ်နိုင်ဖို့စဉ်းစားထားတယ်။လက်ရှိမှာ Sergio Ramos အသက်ကြီးနေပြီ။ Gerard Pique အနားယူသွားတဲ့အချိန် Spain နောက်ခံလူဖြစ်လက်ရှိသူတို့တုံးနေတဲ့ Paul Torres တို့တစ်ဖက်ကဒီဘယ်လိုပြောမလဲ Wayne နောက်ခံလူထဲမှာဒါဒီ Sergio Ramos ပဲကျန်တော့ Laporte ဟာ Spain ရဲ့အဓိကနောက်ခံလူဖြစ်လာနိုင်တဲ့အတွက်ဒါ Spain လည်းရွေးစဉ်ကစားဖို့သူဆုံးဖြတ်ခဲ့တယ်။အခုဆိုရင် Spain ကသူ့ကိုနိုင်ငံသားဖြစ်ချပေးလိုက်ပြီးနိုင်ငံသားဖြစ်သွားတဲ့အတွက်အမရီယယ်လာပေါဟာလူးစ်အန်နီဂရီနဲ့စပိန်လိုင်ဝေးစင်အသင်းကိုယူရို2020ပြိုင်ပွဲမှာတကယ်လို့သာရွေးချယ်ခွင့်ရရင်ဝင်ရောက်ရှင်ပြိုင်ခွင့်ရမှာဖြစ်တယ် FIFA ကိုယ်တိုင်ကလည်းအတိအမှတ်ပြုထားတဲ့အတွက်သူကဝင်ရောက်ရှင်ပြိုင်ခွင့်ရတော့မယ်ဒီလိုမျိုးအချိန်မှာတဖာပရီးမီးယားလိမာလည်းမန်ချက်စတာယူနိုက်တက်ရဲ့ညာနောက်ခံလူအာရွန်ဝမ်ပစာကာလည်းဒီလိုပြဿနာတွေတက်နေတယ်အင်္ဂလန်လေဝေးစင်အသင်းကိုပါချင်တဲ့အင်္ဂလန်မှာမွေးဖွားတဲ့သူဖြစ်ပေမဲ့လက်ရှိသူ့ရဲ့အသင်းအခြေအနေအရရိုက်ဘက်မှာ Trent Alexander-Arnold ရဲ့ Trippier ရဲ့ Kyle Walker ရဲ့ Reece James ရဲ့၄ယောက်တောင်ရှိတဲ့အချိန်မှာနီးပြဆောက်ကီကဝမ်ပစာကာကိုရွေးချယ်ဖို့တိတ်ပြီးတော့အစီအစဉ်မရှိဘူးဝမ်ပစာကာကတကယ်ချီစွမ်းကောင်းတဲ့ကစားသမားတစ်ယောက်ဖြစ်ပေမဲ့တိုက်စစ်ပိုင်းအားနည်းတဲ့အတွက်ဒါအင်္ဂလန်လေဝေးစင်အသင်းမှာသူ့ကိုရွေးဖို့စဉ်းစားနေတဲ့အချိန်မှာသူကိုယ်တိုင်ကကွန်ဂိုလေဝေးစင်အသင်းကိုရွေးဖို့ကိုသူစဉ်းစားနေတယ်ဒီယာကွန်ဂိုကွန်ဂိုအသင်းကသူ့ရဲ့လေဝေးစင်အသင်းမှာဝမ်ပစာကာကိုကိုစားပြုပေးဖို့တောင်းဆိုထားလို့သူကိုယ်တိုင်ကလည်းအင်္ဂလန်လေဝေးစင်အသင်းမှာမဖြစ်ရင်ဒါသူ့ရဲ့ဒါဘိုးဘွားမိဘတွေရဲ့ဇာတိဖြစ်တဲ့ကွန်ဂိုကိုရွေးချယ်မယ်ဆိုတဲ့အချက်လည်းရှိတယ်။ချိန်ထဲမှာပဲဝက်ဆန်ရဲ့တိုက်စစ်မှုမီကယ်အန်တိုနီယိုလေဝဲစင်အဆင့်မှာပါဝင်ကစားခွင့်မရဘူး။
Michael Antonio ha England Lewis in the pit Jan Kazachi Bemele, Powen Quin Majare to an now so maro to ga, da Jamaica Tingo Powen Kazabu to ga, Galant Hari, the little Jamaica da Lakanga Yen, Wasan Taisemu, Michael Antonio ha Jibiba Gawan Kazabu, Shidro, da Wolfrey Zahale, di Dime, Yunga, Ivory Road Lewis in the pit, Mapikin, England under 20 Wema to Juiche Kangaya Bude, Tabimele Lewis, Sema to Powen Quin Jabu, Queen Machide, to now so ma Ivory Road. ကိုကိုစားပြုခဲ့တယ်ဒါကအင်တာနက်ရှင်နယ်အဆင့်မှာကစားမားတွေအနေနဲ့လူဝေးစင်အသင်းမှာပါဝင်ခွင့်မရလို့အခုအသင်းပြောင်းလိုက်ရတဲ့အတွက်လာပေါ်အနေနဲ့လည်းပြင်သစ်လို့များပြလာတဲ့ဘူးနောက်ခံလူတွေကြားတွေကနေဒါစပိန်လူဝေးစင်အသင်းကိုပြောင်းသွားမယ်ဆိုရင်ဒီကြတော့အနာကမှာရာမော့စ်နားသွားရင်လည်းဒါပါတိုရက်စ်နဲ့သူနဲ့ကအဓိကဆန်တဲ့ဘက်ဖြစ်လာနိုင်လို့ဒါဒီ ဒီစပိန်အတွက်လည်းအရေးပါတဲ့ဘူးနောက်ခံလူဖြစ်ယူရိုမှာခြေစွမ်းပြနိုင်တယ်နည်းပြည်သက်တည်နေနဲ့လာပေါ်ရဲ့အဲဆုံးဖြတ်ချက်ကိုဘယ်လိုမြင်လဲပြင်သစ်မှာရောလာပေါ်နေနဲ့ကစားခွင့်ရဖို့အခွင့်အရေးရှိနိုင်လားသူဆုံးဖြတ်ချက်ကမှန်ကန်လားစပိန်ကရောသူ့ကိုခေါ်ယူနိုင်တဲ့အတွက်တကယ်ကိုအရေးပါတဲ့အားပြမှုလားလက်ရှိမှာနယ်သာလန်ဆိုရင်တောင်မှသူတို့ရဲ့အားထားရတဲ့ဝါရင်နောက်ခံလူဗာဂ
ဆန်နာဘတ်မှာအခုအနေနဲ့သူတို့ဘက်ကဒါဒီလစ်နဲ့တစ်ဖက်ကအင်တာမီလန်နောက်ခံလူဒီဘရိုက်တို့နှစ်ယောက်ကိုပဲတွဲကစားရဖို့ရှိပြီးတော့မှာတစ်ဖက်ကဒေးလီဘရင်းတို့ဒါဝါရင်ကစားမတွေနဲ့ပဲအစားထိုးရမယ်ဆိုတော့လက်ရှိမှာလာပေါ့လူကစားမတယောက်ကဒါဖန်တိုက်နဲ့အတူပရီးမီယာလိဂ်ရဲ့အကောင်းဆုံးအသင်းမှာရွေးချယ်ခံပေးရသူတယောက်အနေနဲ့စီတီနဲ့နောက်ဆုံး၄နှစ်တွဲဖလားသုံးလုံးပရီးမီ
ကိုမမဝင်ရောက်မှတ်ချက်ပေးကြပါအလို့ကိုကျေးဇူးတင်ပါတယ်ရီရိုဘုံအောင်ရမြည်